ഒരു മില്യൺ ക്യൂരി ഞാൻ പതിവില്ല അതിലധികം പോകണം. പിന്നെ കെയ്യാറ്റിനിയുടെ വളരെ കെയ്യാറ്റസ് പോകും. ഈ കെയ്യാറ്റസ് ചെയ്ത ബോധഭാവാന് ഈ ഭാവം പോകും. ചില ലക്ഷ്യങ്ങൾ സജീവമാകുന്ന ကရီယာတက်ဆိုတာကတော့တကယ်တော့ဒီခေတ်ခေါ်ရတာကရီယာတက်လို့ခေါ်တယ်။ဟုတ်ကဲ့။ဒါတော့ဆရာတို့ပညာဆိုင်ရာတော့ဒီခင်ကတော့ဘာခေါ်လဲဆိုရင် vocational guidance လို့ခေါ်တယ်။ vocational guidance ကတော့ဘယ်လိုပြောရမလဲဆိုရင်အလုပ်ကံတက်ဝင်ဝင်ကြောင်းလမ်းညွှန်ပေးခြင်းလို့အဓိပ္ပာယ်ရတယ်။တက်ဝင်ကြောင်းလမ်းညွှန်ပေးခြင်းဆိုတာကတော့အဲအသက်ဝင်ကြောင်းစိတ်ပညာရှင် GM Holland ဆိုတဲ့ပုဂ္ဂိုလ်ရှိပါတယ်။အဲဒီပညာရှင်ကနေပြီးတော့သူကကိုယ်ကိုယ်သေးကိုသူက theory ထုတ်ထုတ်ခဲ့ပါတယ်သူက။ကိုယ်ကိုယ်သေးဆိုတာ6မျိုးသူပြောပြတယ်။အဲဒီ6မျိုးဝင်ဒီပြီးတော့မှအဲဒီ6မျိုးမှာပါဝင်တော့ကိုယ်ကိုယ်သေးအရဘယ်လုပ်ပြီဟာဘယ်ကိုယူဝေးမျိုးစားတာဘယ်လုပ်လုပ်တင်ပါလေဆိုတော့ theory စပေါ်တဲ့ချိန်အစားပြီးတော့ vocational guidance ဆိုတာတော်တော်လေးကိုခေစားလာတာဖြစ်ပါလေ။ဒီနေ့မှလည်းတော့နိုင်ငံတကာမှာဆိုလို့ရှိရင်လုပ်ထုလုပ်လုပ်နေဆိုတိုင်းဆိုတိုင်း personality စစ်စစ်တဲ့သူ့ရဲ့ intelligence ဉာဏ်ရည်တွေ IQ တွေ IQ တွေစတဲ့အရည်အသွေးတွေကိုစစ်စစ်ဖော်ထုတ်ပြီးတော့မှသူ့ရဲ့ရှိတဲ့အစွမ်းစားအရည်အသွေးအရာသူဖြစ်ပေါ်လာမဲ့ဖြစ်လာနိုင်မဲ့လုပ်မျိုးလူနဲ့အလုံးနဲ့အဝင်ဝင်ကြပြအောင်နေရာချဖို့လို့သူ့အစွမ်းစားလိုက်ဥပမာဆိုရင်တချို့နိုင်ငံတွေမှာဆိုရင်ဓာတ်ရည်အမောင်းမဲ့လူကစားတဏှာမောပဲလို့ပါလေ။တရှင်းလုံးတဲ့လူကစပြီးတော့မှဒီကစီလဲမဲ့လူတွေသူ့နဲ့ใกล้ညီပဲအလုပ်မျိုးရဖို့အတွက်နောက်ချက်ချင်းအမျိုးတော်လို့မင်းစုပါပဲစားမှာထားမယ်မန်နေဂျာမှာထားမယ်ဆိုတာမျိုးမဟုတ်ပါဘဲနဲ့သူ့နဲ့ใกล้ညီပဲအလုပ်မျိုးဘယ်လုံးမစုလုံးရင်ကိုယ်ကိုယ်စစ်စစ်တော်တယ် personality စစ်စစ်တော်တယ် intelligence IQ စစ်စစ်တော်တယ် EQ စစ်စစ်တော်တယ်စစ်စစ်ပြီးမှသာလူငန်းများမှာဖြစ်နိုင်မှာဖြစ်တယ်။နောက်ပိုင်းမြန်မာနိုင်ငံတော့အရင်ခိတ်သိခိတ်မစားခဲ့ပေမဲ့ဒီဘက်ပိုင်းမှာတော့ဖြည်းဖြည်းနဲ့တော့လူတွေလုံဆောင်လာပြီဖြစ်တယ်။ company တွေဖွဲ့စည်းတွေမှာတော့အခုပြောတဲ့ career နော်တက်စလိုပဲပြော vocational guidance လို့ပြောအလုပ်ကိုင်းရှာဖွေလမ်းညွှန်မှုတက်ဝင်ဝင်ကြောင်းလမ်းညွှန်မှုတွေဟာဖြည်းဖြည်းနဲ့လှုပ်ဆောင်လာပြီဆိုတော့တွေ့ရမှာဖြစ်ပါတယ်။ဟိုကနောက်ဘုံကကျဟို career test လုပ်ဖို့နဲ့ပုံမှာပေါ့ဒီလုံမတ်ကမောင်ရောင်းနေတဲ့လူတွေတော့အဆရာဘာများအကြံပြုချင်တာရှိလို့မသိဘူးနော်။အဲ့တော့လုံမတ်ကမှာလှုပ်ဆောင်နေတဲ့လူတွေအနေနဲ့ကတော့တကယ်တကယ်မြန်မာနိုင်ငံမှာတော့အလုပ်ကိုင်းခွင့်လမ်းသူကဆရာလေးဝင်ဝင်ဝင်မူပြီးတော့မှအလုပ်ကိုင်းရွေးချယ်တာတွေ့တယ်တကယ်တော့အလုပ်ကရင်ဝင်ဝင်မူဒီမရွေးချယ်ရအောင်လားတော့ရွေးချယ်ရပါမယ်သို့တော်လည်းပဲဘာတစ်ချက်စဉ်းစားရမလဲဆိုတော့ငါစိတ်ဝင်စားမှုငါဝါသနာနဲ့ငါရဲ့ရည်ရှင်နဲ့ငါရဲ့เนาะတမိုးထားမှုနဲ့ငါစိတ်ဝင်စားမှုနဲ့ကိုက်သလားဆိုတာလေးလည်းချက်တော့ဖို့လိုပါတယ်အဲ့လိုကိုက်မှသာအလုပ်ပေါ်ကအလုပ်ဝင်ကျင်းတတ်မယ် job satisfaction လို့ခေါ်တဲ့အလုပ်ဝင်ကျင်းတတ်မှုရမယ်အလုပ်ပေါ်မှာတာယာမှုဖြစ်မယ်အလုပ်ပေါ်မှာစွဲမြဲစေမယ်အလုပ်ပေါ်မှာအချိန်မဲ့ထအောင်မြင်ထမြောက်စေမယ်အလုပ်ပေါ်မှာအဲ့လိုအောင်မြင်ထမြောက်ဖို့ကတော့ဒီလုပ်ပေါ်ကအလုပ်နဲ့လူနဲ့ kait မှလာတယ်ဒီလိုပုံမှာအောင်ထားပြောင်းပါဖြစ်တယ်အခုမကြိုက်တော့ဓမျိုးပြောင်းလဲအခုမကြိုက်တော့ဓမျိုးပြောင်းလဲဆိုရင်ဓာတ်လူလေးပဲမတက်နိုင်ဘူးအလုပ်လည်းမတည်ငြိမ်နိုင်ဘူးလုပ်ငန်းကျွမ်းကျင်မှုဆိုတာလည်း job expert ဆိုတာဖြစ်မလာနိုင်ဘူးအဲ့တော့ကျွန်တော်တို့အလုပ်ပြောင်းနေမဲ့အတူကိုယ်နဲ့ဆွေးမြဲနေကိုယ်နဲ့ kait နေမဲ့အလုပ်မျိုးလုပ်ဖို့ကတော့ကိုယ့်ကိုယ်ကိုယ်သွေးကိုယ့်ရဲ့ personality ကိုယ့်ရဲ့စိတ်ဝင်စားမှုကိုယ့်ရဲ့သဘောထားစတဲ့ကိုယ့်ရဲ့အမြင် opinion ဒါတွေနဲ့ kait တဲ့အားမျိုးလုပ်နိုင်မှာတော့အကြံပြုချင်တာကတော့ psychologist နဲ့ကိုယ့်ရဲ့ကိုယ်ယူတဲ့ခုနကကိုယ့်ရဲ့စွမ်းစားလေးဖော်ထုတ်စစ်ဆေးပြီးမှသာအလုပ်ကိုစဉ်းစားမယ်ဆိုရင်တော့ပို့ပြီးတော့ဖြစ်ရောက်နိုင်မယ်လို့ယူဆပါတယ်။အဲဒါကြောင့်မလို့လုပ်ခွင့်ရရှိနေသောသူတွေဖြစ်စေအလုပ်ခွင့်ရွေးချယ်ရသူတွေကိုဖြစ်စေကိုယ့်ကိုအရင်ဆုံး self analyze လုပ်ကြည့်ပါ။လိုအပ်တဲ့ဆိုရင် psychologist နဲ့တွေ့ပါ။အကြံဉာဏ်တောင်းပါ။အကြံဉာဏ်တောင်းပြီးတော့မှဘယ်လိုအလုပ်မျိုးလုပ်သင့်တယ်ဆိုတော့ရွေးချယ်လို့ရှိရင်တော့လုပ်ငန်းခွင့်မှာပို့ပြီးတော့အောင်မြင်ထားရောက်နိုင်မယ်လို့ယူဆပါတယ်။ဟုတ်ကဲ့။အဲ့တော့ကျွန်တော်နောက်တစ်ခုတော့ထပ်လုပ်ကြည့်ပါမယ်။ဟောပါအကြောဒီအပြင်မှာစိုက်ကိုဆိုရဲအပုံပါလေဟိုအတော်များများကတနည်းနည်းသားနဲ့ပုံမှာဆရာဘက်ကဘယ်လိုဘယ်လိုများတက်မင်းနဲ့ဆက်လက်ပြီးများအဲ့တော့ဒီကောတော့မြန်မာနိုင်ငံတော့တုံများရှိပါတယ်ဟုတ်ကဲ့အဲဆိုက်ကိုလော်ဂျီဆိုတဲ့ပညာရပ်ကိုအတူောက်အပြင်စိုက်ကိုလို့ပဲအတူောက်သုံးတယ်ဘောအဲ့ဒီအတူောက်သုံးတဲ့စကားလုံးကိုစိုက်ကိုလို့ဆိုလိုက်တာနဲ့လူတွေကစိုက်ကိုလို့ဆိုရတဲ့နဲ့အကြောင်းမလို့လို့ခေါင်းသလိုလို့နော်ယူသလိုလို့လှည့်စားတာလို့ငှက်ထမ်းတာလို့စသဖြင့်ဒီလိုမြင်တဲ့အမြင်ကပါမန်လူတွေတော်တော်များသိကြတယ်သိတယ်ဖြစ်တယ်ဒါတော့ပါမန်ကြီးများသိတယ်စိတ်ပညာရဲ့ပုံဖြစ်ပါတယ်အခါကျရင်ဘာလို့ရောသိပြီးသိတယ်လဲဆိုလို့ရှိရင်ပါရာဆိုက်ကောလော်ဂျီလို့ခေါ်တဲ့နယ်လုံးစိတ်ပညာသဘောဝနယ်ပညာညွန်ခဲ့တဲ့ super natural သဘောဝနယ်ပညာညွန်ခဲ့ဖြစ်ပေါ်နေတဲ့ဖြစ်ပျက်တယ်နော်စိတ်ချင်းဆက်သွယ်တဲ့ delivery လုပ်တယ်အိမ်ဝင်ချတယ်ပစ္စည်းတစ်ခုကိုစိတ်နဲ့ move လုပ်တယ်နော်အကြမ်းမြင်ကြိုတင်နမိတ်ဖတ်တယ်လို့ဆိုတော့ဒါပါမန်လူတွေမလုပ်နိုင်တဲ့လုံဆောင်နိုင်တဲ့နယ်လုံးသဘောဝဖြစ်တဲ့စိတ်ပညာနဲ့လည်းရောထွေးနေတာလည်းရှိပါတယ်ဒီနေ့နိုင်ငံတကာတက္ကသိုလ်တွေမှာသုံးနေတဲ့ဆိုက်ကောလော်ဂျီကတော့ scientific သိပ္ပံနေရာစိတ်ပညာဖြစ်ပါတယ်သိပ္ပံနေရာလူတွေရဲ့เนาะအပြုမူတွေလူတွေရဲ့စိတ်ပိုင်းဆိုင်ရာဖြစ်စဉ်တွေကိုသိပ္ပံဒီအခြားသိပ္ပံပညာတွေကဲသို့ပဲသိပ္ပံစံနေနဲ့တိုက်ထွားတယ် measure လုပ်တယ်တွက်ချက်တယ်စမ်းသပ်တယ်လေ့လာတယ်ဖော်ထုတ်တယ်ကြိုတင်ပြီးတော့ predict ကြိုတင်ပြီးတော့ကြိုတင်ခန့်မှန်းတာတွေလုပ်ပြီးတော့ဒီနိုင်ငံတကာတက္ကသိုလ်တွေမှာလက်ခံလာတာဖြစ်တယ်အခုဆိုလို့ရှိရင်နိုင်ငံတကာနဲ့အမှန်မှာနိုင်ငံတီးတီးမှာဆိုလို့ရှိရင်
ဲ့လိုပဲစနေကြတိုင်းခွာပြီးတော့မှဒီအိုက်ကျူတွေအီကျူတွေနောက်အင်ကျူတွေနောက်ပိုင်းပေါ်လာတယ်နောက်အရေးသွေးတွေပေါ်ထုတ်လာတာအဲ့ဒီပေါ်ထုတ်လာလို့မှအဲ့ဒီအရေးသွေးကိုတိုင်းတော်ပေါ်ထုတ်ပြီးတော့မှလူနဲ့လုံးနဲ့ကကြဖို့လူမှန်နေရာမှာဖြစ်ဖို့ဒီနေ့လောက်ဖွင့်ဒီဒီမှာအဖွဲ့ကြီးဒီဒီမှာသုံးခုနေကြပြီဆိုတော့အတိပေးရောက်ပြီးလို့ပါတယ်ဒီလိုတော့ဒီကနေ့ပြောရတဲ့ပုံစံမှာမယုံကိုလာကျွန်တော်ကြောက်နေတယ်ကျင့်တယ်ပါတယ်ကျွန်တော်လည်း